လာပါရှင်လှုပ်လှုပ်ရှားရှားကဘာတော်လအစီအစဉ်ကိုရှုစားနေကြရတာပါဒီတစ်ပတ်မှာတော့ IS စစ်သွေးကြွတွေကယ်လီဖိုင်းနိုင်ငံတီထောင်တဲ့အချိန်ကစပြီး9နှစ်အတွင်းမှာအရေးနှိမ်လာတဲ့သတင်းအိန္ဒိယနိုင်ငံမှာဆိုးဆိုးရွားရွားမိုးခေါင်ရေရှားနေတဲ့သတင်းနဲ့ရာသီဥတုပြောင်းလဲမှုကြောင့်အာတိတ်ဒေသကပိုလာဝုန်းဝန်တွေရဲ့စကြက်နည်းမြေတွေပျက်စီးလာတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါတချိန်တုန်းကစီးရီးယားနဲ့အီရတ်နိုင်ငံရဲ့နယ်မြေ၃ပုံ၃ပုံကိုသိမ်းပိုက်ခဲ့ပြီးအစ္စလာမစ်နိုင်ငံတော်တီထောင်ခဲ့တဲ့ IS စစ်သွေးကြွအဖွဲ့အားဆိုရင်အခုဆိုရင်သူတို့ရဲ့နယ်မြေတွေကိုပြန်လည်လုဆုံးရှုံးလိုက်ရပြီးအရေးနိုင်ခဲ့ပါတယ်။ဒါပေမဲ့ IS တွေရဲ့ဏီကုန်းအဆုံးသတ်တော့မဟုတ်သေးပါဘူး။ဝေးလံတဲ့အစွန်ဖျားနယ်မြေတွေမှာလက်ကျန် IS အဖွဲ့ဝင်တွေပုန်းခိုနေကြသလိုကမ္ဘာနိုင်ငံတွေမှာလည်း IS ဝါဒါမိုင်းအတိုက်ခံထားရသူတွေနဲ့လူတွေကြားထဲမှာကိုယ်ရောင်ဖျောက်ထားတဲ့ IS ကလပ်စီးတွေရှိနေသေးတာကြောင့် IS ရဲ့အနေအကိုစိုးရိမ်နေရဆဲပါပဲ1999ခုနှစ်မှာဂျော်ဒန်နိုင်ငံသားဂျီဟတ်ဘာသာရေးစစ်ဝါဒီတယောက်ကစတင်ပြီးတီထောင်ခဲ့တဲ့စစ်သွေးကြွအဖွဲ့တစ်ဖွဲ့ဟာ2006ခုနှစ်မှာ IS ဖွဲ့ရဲ့လို့သူတို့ကိုသူတို့လူသိရှင်ကြားထုတ်ပေါ်ကြေညာခဲ့ပါတယ် IS ဖွဲ့ဟာ2014ခုနှစ်ရောက်တဲ့ချိန်မှာစီးရီးယားနောက်ဖက်ကနေအီရတ်ရွှေဘက်ထိစတူရဲမိုင်ပေါင်း 3,400 ကျယ်ဝန်းရှိတဲ့နယ်မြေကိုသိမ်းပိုက်ခဲ့ပါတယ်အဲဒီနောက်ဘာသာရေးဆရာအုပ်ချုပ်တဲ့ကယ်လီဖိုင်းနိုင်ငံအဖြစ်တစ်ဖက်သက်ကျင်ညာခဲ့ပါတယ်သူတို့ဟာရေနံလုပ်ငန်းတွေငွေညှိချိတ်ချောက်တာတွေဓားမြထိုက်တာနဲ့ပြန်ပြီးဆွဲတာတွေကနေဒေါ်လာဘီလီယံချီပြီးဝင်ငွေရှာခဲ့ကြတာပါတချိန်တည်းမှာပဲအာဖဂန်နစ္စတန်၊အီဂျစ်၊လီဗျာ၊အရှေ့တောင်အာရှနဲ့အနောက်အာဖရိကဒေသတွေမှာ IS ရဲ့တစ္ဆာကန်နဲ့မာမိတ်ဆက်နွယ်တဲ့စစ်သွေးကြွအဖွဲ့တွေရေတွက်တိတိတသာများပြားလာခဲ့ပါတယ်2015ခုနှစ်ကစပြီးစီးရီးယားနဲ့အီရတ်ဆိုးရွားတို့ဟာIS တွေသိမ့်ပိုက်ထားတဲ့နေမျိုးတွေကိုပြန်လည်သိမ်းယူဖို့စစ်စင်ရေးအရှိန်မြင့်တင်ခဲ့ကြပါတယ်။ဩစတြေးလျပြင်သစ်ဂျော်ဒန်နယ်သာလန်ဆော်ဒီအာရေဗျာတူရကီဗြိတိန်တို့ပါဝင်တဲ့အမေရိကန်ဦးဆောင်တဲ့ညွန်ပေါင်းအဖွဲ့ကလည်းစီးရီးယားနဲ့အီရတ်က IS နေမျိုးတွေကို2014ခုနှစ်နောက်မင်းကစပြီးလေကြောင်းကနေတိုက်စစ်ဆင်ခဲ့ပါတယ IS တွေကိုတိုက်ထုတ်ရတဲ့စစ်စင်ရေးမှာတော့တိမ့်နဲ့ချီတဲ့လူတွေသေဆုံးခဲ့တဲ့အပြင်တန်းချီတဲ့လူတွေလည်းနေရက်ဆုံးခွာပြီးထွက်ပြေးခဲ့ကြရပါတယ်2019ခုနှစ်ဒီဇင်ဘာလမှာတော့အီရတ်နိုင်ငံက IS တွေကိုအပီးတိုက်ထုတ်နိုင်ခဲ့ပြီလို့အီရတ်ဆိုရကတရားဝင်ကြေညာခဲ့ပါတယ်စီးရီးယားနိုင်ငံမှာလည်း IS ဖွဲ့ရဲ့နောက်ဆုံးလက်ချက်နဲ့မြေဖက်ဟိုကြီးရွာကိုလည်းပြန်လည်သိမ်းပိုက်နိုင်ပြီလို့အမေရိကန်ကျောင်းထောက်နောက်ခံပေးထားတဲ့ဆီးရီးယားဒီမိုကရက်တစ်တပ်ဦး SDF အဖွဲ့က2019ခုနှစ်မေလမှာကြေညာခဲ့ပါတယ်။ Now it's 100% we just took over. ခုဆိုရင် IS တွေရဲ့နောက်ဆုံးလက်ကျန်နယ်မြေကိုရာနှုန်းပြည့်ထိန်းချုပ်လိုက်ပါပြီ။ဒါပေမဲ့ဝေးလံတဲ့ဒေသတွေမှာ IS တွေရဲ့နယ်မြေတချို့ကျန်ရှိနေပါသေးတယ်။ IS ရဲ့လှုပ်ရှားမှုဟာစီးရီးယားနဲ့အီရတ်မှာလည်းမကပါဘူး2019ခုနှစ်နိုဝင်ဘာမှာပြည်သစ်နိုင်ငံပါရီကျမ်းဖက်တိုက်ခိုက်မှု2016ခုနှစ်ကနီးစ်မြို့မှာလူအထက်ကိုကုန်တင်ကားနဲ့ဝင်တိုက်မှုနဲ့2019ခုနှစ်ဗြိတိန်နိုင်ငံမန်ချက်စတာအားကစားခွင့်မှာဘုံခွဲတိုက်ခိုက်မှုတွေဟာကမ္ဘာနိုင်ငံကြီးတွေကိုတုံ့လုံစေခဲ့ပါတယ်ဒါအပြင်အဲ့ဒီစစ်ပွဲမှာ IS ဖွဲ့နဲ့အတူလာရောက်ပူးပေါင်းတဲ့သူတွေထဲမှာကမ္ဘာနိုင်ငံပေါင်း50ကျော်ကပြည်ပနိုင်ငံသားတွေတောင်းချီရှိပါတယ်နောက်ဆက်တွဲကတော့ IS ဖွဲ့အရေးနိုင်ပြီးတဲ့နောက်စီးရီးယားနဲ့အီရတ်က IS စစ်သွေးကြွအဖွဲ့ဝင်ပြည်ပနိုင်ငံသားတွေအယောက် 5,000 ခွဲနဲ့သူတို့ရဲ့မိသားစုအယောက် 1,000 ခွဲကျော်ဟာစီးရီးယားနိုင်ငံအရှေ့မြောက်ဘက်က El Ho Colonies ခန့်မှာတောင်းတင်နေကြပါတယ်ဒါကြောင့်သက်ဆိုင်ရာနိုင်ငံတွေအနေနဲ့သူတို့ရဲ့နိုင်ငံသားတွေကိုတာဝန်ယူဖို့ကုရသမဂလူခွင့်ရေးကြီးခဲမစ်ရှင်ဘာချေလက်ကဂျွန်လ24ရက်နေ့မှာတိုက်တွန်းပြောဆိုခဲ့ပါတယ် Foreign family members should be repatriated
IS သွေးကြွအဖွဲ့ဝင်ပြပနိုင်ငံသားတွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုနိုင်ငံတကာစံနှုန်းအရရာဇဝတ်မှုနဲ့တရားစွဲရင်စွဲဒါမှမဟုတ်ရင်တော့သူတို့ကိုနေရပြန်ပို့တင်တယ်ပြပနိုင်ငံသားစစ်သွေးကြွတွေကိုနေရပြန်ခေါ်ခြင်းနဲ့နိုင်ငံအရေးအတွက်နည်းနည်းသာရှိပြီးဒီပြဿနာဟာအဲ့ဒီနိုင်ငံတွေရဲ့ပြည်တွင်းမှာပြင်းပြင်းထန်ထန်အငင်းပွားစရာတွေဖြစ်လာနိုင်ပါတယ်ซีเรียနဲ့อิรักမှာအရင်နိုင်ခဲ့ပေမဲ့ IS အဖွဲ့ရဲ့နောက်ထပ်ခြေလှမ်းတွေကဘာတွေလဲဒါမှမဟုတ် IS အဖွဲ့ဘလို့အဆုံးသတ်မှာလဲဆိုတာကလည်းစိတ်ဝင်စားပွဲစောင့်ကြည့်ကြရမှာပါရှင်အိန္ဒိယနိုင်ငံကဒေသတော်တော်များများမှာမိုးခေါင်ပြီးရေရှားနေတာကြောင့်သမိုင်းမှာအဆိုးရွားဆုံးရေကြက်တဲနဲ့ရင်ဆိုင်နေရပါတယ်ရေပြဒနာကြောင့်ပြည်သူတွေလမ်းပေါ်ထွက်ဆန္ဒပြနေကြသလိုဘာသာရေးဆရာတွေကလည်းဆူတောင်းပွဲတွေကျင်းပနေကြပါတယ်ရေသေးကားတွေနဲ့လှည့်လည်ပြီးတန်းစီတုံကင်စနစ်နဲ့ရေပေးဝင်နေပေမဲ့လည်းမလုံလောက်တာကြောင့်အစိုးရကဖြည့်ရှင်းပေးဖို့ဒေသခံတွေကဆန္ဒပြတောင်းဆိုနေကြတာပါ။အိန္ဒိယနိုင်ငံချန်တိုင်းနဲ့မာဒူရိုင်မြို့တွေမှာရေရှားတဲ့ပြဿနာကြောင့်ဂျွန်လ24ရက်နေ့မှာဒေသခံတွေလမ်းပေါ်ထွက်ဆန္ဒပြခဲ့ကြပါတယ်။ချန်တိုင်းမြို့ဒေသခံတွေနဲ့ဒရာဘီတာမူနီထရာကာဇာရန်ဒေသတွင်ပါတီအဖွဲ့ဝင်တွေဟာရေအိုးတွေနဲ့ဆိုင်းမုတ်တွေကင်ပြီးရေရှားနေတဲ့အကြက်တဲကိုအစိုးရကတာဝန်ယူဖြည့်ရှင်းပေးဖို့တောင်းဆိုနေကြတာပါလက်ရှိမှာရေသေးကားတွေနဲ့လှည့်လည်ဖြန့်ဝေပေးနေပေမဲ့လည်းမိသားစုတွေအတွက်တော့လုံလုံလောက်လောက်မရဘူးလို့ဒေသခံတွေကပြောကြပါတယ်ရေရှင်ကတ်မူလေးမှာတဏိတာရန်ဆိုတဲ့နေတဲ့ news token ကတ်တွေဝေပေးပြီးတော့ရေကိုအချိုးချပေးမယ်လို့အစိုးရကကြေညာခဲ့တယ်အခုကျတော့ token ကတ်တစ်ကတ်ကိုရေနှစ်ပုံမယ်ပြီးတော့အဲ့ဒါက3ရက်စားတဲ့ဘလို့လောက်လောက်ပါလဲကိုကြီးတွေရဲ့အိမ်ကျတော့ရေကားကြီးတွေနဲ့ပေးတယ်ပြီးတော့သူတို့ကတခြားပြည်နယ်တွေကရေလှူဖို့ကန့်လန့်တာကိုကျတော့လဲလက်မခံကြအောင်တစ်ချိန်တည်းမှာပဲမိုးခေါင်နေတဲ့မာဒရိုင်မြို့ကဒေသခံတွေကလည်းဘာသာရေးစုတောင်းပွဲတွေကျင်းပခဲ့ကြပါတယ်ဒါ့အပြင်မွန်ဘိုင်းမြို့မှာလည်းဇွန်လ23ရက်နေ့ကဘာသာရေးဆရာအဖွဲ့တစ်ဖွဲ့စုဝေးပြီးနိုင်ငံတွင်းကြုံတွေ့နေရတဲ့မိုးခေါင်ရေရှားတဲ့ဒုက္ခတွေအဆုံးသတ်ဖို့နတ်တွေကိုတိုင်တယ်ဆူတောင်းတဲ့ပွဲကိုကျင်းပခဲ့ပါတယ်ပိုစီတီဗ်လာတန်နီပရချနာရ ொம்ப நிறையவே இருக்கு ချန်နိုင်းမြို့ထဲမှာရေရှားတဲ့ပြဿနာကတော်တော်လေးကြီးပါတယ်ရေကန်တွေကလည်းအကုန်ခန်းကုန်ပါပြီရေပုံပိုင်းတွေကလည်းရေမလာတော့ဘူးပြီးခဲ့တဲ့နှစ်ကမိုးနေတာကြောင့်ခမန်းကျေလူဦးရေ 4.6 တန်းနေထိုင်တဲ့ချန်နိုင်းမြို့ကိုရေပေးဝင်နေတဲ့အဓိကရေလောင်တမန်၄ခုစလုံးခုနှစ်နေရာဒီမှာ6ခန်းသွားခဲ့ပါတယ်2020မှာမြေအောက်ရေပါပြက်လက်နိုင်တယ်လို့ပြီးခဲ့တဲ့နှစ်ကအစိုးရအကြံပေးအဖွဲ့တစ်ဖွဲ့တတိပေးခဲ့တဲ့မြို့ပေါင်း21မြို့ထဲမှာချန်တန်းမြို့လည်းပါပါတယ်အိန္ဒိယနိုင်ငံမှာအခုနှစ်လည်းမုတ်တုံမိုးနောက်ကျတာကြောင့်နိုင်ငံအနောက်ပိုင်းနဲ့အလဲပိုင်းတစ်လျှောက်ရေရှားတဲ့နောက်ထပ်ပြဿနာတွေတိုးလာနိုင်တယ်လို့ရိုက်တာသတင်းကဖော်ပြပါတယ်ဂျွန်လာလေကလည်းဘီဟာပြည်နယ်ဂါယာမြို့မှာအပူလိုင်းဖြတ်တာကြောင့်လူပေါင်း28ယောက်ထိတေဆုံးခဲ့ပါတယ်အခုနှစ်တွင်အိန္ဒိယနိုင်ငံမှာအပူလိုင်းဖြတ်တာကြောင့်တေဆုံးသူစုစုပေါင်းဟာ36ယောက်ထက်မနည်းရှိလာပါပြီမြို့တော်ဒေလီမှာနေအပူချိန်48ဒီဂရီဆဲလ်စီယပ်နဲ့ချူရူနဲ့ဘတ်ဂျက်စတန်ပြည်နယ်တွေမှာ51ဒီဂရီဆဲလ်စီယပ်ထိစံချိန်တင်မြင့်တက်ခဲ့ပါတယ်ကမ္ဘာထိပ်တန်းစိုက်ပျိုးရေးနိုင်ငံတစ်နိုင်ငံဖြစ်တဲ့အိန္ဒိယဟာလေယာဉ်မြင့်နဲ့ကောက်ပွဲသီးနှံအတွက်ရေသုံးဆွဲမှုပမာဏအများဆုံးနိုင်ငံထဲမှာလည်းပါပါတယ်။အိန္ဒိယနိုင်ငံမှာရေရှားတဲ့ပြဿနာအကြောင်းရင်းကရာသီဥတုကြောင့်မိုးခေါင်တာအပြင်အစိုးရရဲ့စီမံခန့်ခွဲမှုအလွဲအမှားတွေကြောင့်လည်းပါတယ်လို့လေ့လာသူတွေကသုံးသပ်ကြပါတယ်။ရုရှားနိုင်ငံဆာဘီယာဒေသနော်ရစ်မြို့ကအမိုက်ပုံတစ်ပုံမှာအာအားသင့်စရာမြင်ကွင်းတစ်ခုဟာအင်တာနက်တလွှမ်းမှာလှုပ်လှုပ်ခက်ခက်ဖြစ်ခဲ့ပါတယ်။အရာကတော့ဆာလောင်နေတဲ့ပိုလာဝုံဝုံတကောင်အမိုက်ပုံမှာဇွန်လ18ရက်နေ့ကအစာရီမှွေနောက်ရှာပွေနေတဲ့ရုပ်တံဖိုင်တစ်ခုပါအဲ့ဒီပိုလာဝုံဝုံဟာဆိုရင်အာတိတ်ဒေသကရေခဲပြင်တွေမှာနေထိုင်တဲ့ဝုံဝုံအမျိုးအစားပါသူဟာဘာကြောင့်ဆာဘီယာကိုရောက်လာခဲ့တာလဲရာသီဥတုပြောင်းလဲမှုကပိုလာဝုံဝုံနေပေါ်ဘလို့ရိုက်ခတ်နေတယ်လဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်အဲ့ဒီပိုလာဝုံဝုံအမဟာကီလိုမီတာရာချီဝေးတဲ့အာတိတ်ဒေသကနေရောက်လာတာဖြစ်ပြီးဆာလောင်နေတဲ့အပြင်ခြေကုံလက်ပန်းကျအားနည်းနေပါတယ်။ပြီးတော့သူဟာလူနေရက်ွက်တွေဘက်ကိုရောက်လာပြီးခြေဥတည်ရာလျှောက်သွားနေခဲ့ပါတယ်။
ဒါဟာနှစ်ပေါင်း40ကျော်အတွင်းနော်ရစ်မြို့ရဲမှာပိုလာဝက်ဝင်ကိုပထမဆုံးတွေ့ရတာလို့ဒေသခံသဘာဝပတ်ဝန်းကျင်ထိန်းသိမ်းသူတွေကပြောပါတယ်ကိုချစ်စေဖို့ပကရမစ်ကရီဒီပိုလာဝက်ဝင်အသက်ရှင်ရနေပြန်နိုင်ဖို့ကျွန်မဆုတောင်းပါတယ်သူအားတိတ်ဒေသကိုပြန်သွားတင်တယ်အသက်နှစ်နှစ်အရွယ်ရှိတယ်လို့ခံမှန်းရတဲ့အဲ့ဒီပိုလာဝက်ဝင်ဟာနော်ရစ်မြို့ရဲကိုဘလို့ရောက်လာတာလဲဆိုတာရှင်းရှင်းလင်းလင်းမသိရသေးပါဘူးသူဟာလမ်းပြောက်လာတာဖြစ်နိုင်တယ်လို့ဒေသခံတော်ရိုင်းတရိတ်ဆန်ရေးရကျွမ်းကျင်သူတူကသုံးသပ်ပါတယ်။နောက်ဆုံးမှာတော့လမ်းပြောက်နေတဲ့ပိုလာဝဝန်ကို Christ Nara မြို့ကတရိတ်ဆန်ယုံတယုံကိုပို့ပေးခဲ့ကြပြီးတရိတ်ဆန်ယုံကတာဝန်ရှိသူတွေကကုသဆောင်ရှောက်ပေးနေကြပါတယ်။ခုလက်ရှိမှာတော့သူ့ကိုတည်တံ့ထားတာပါပဲ။တရိတ်ဆန်ဆရာဝန်တွေလည်းစောင့်ကြည့်ပေးသွားမှာပါ။သူ့ကိုအဆအဆစစ်ဆေးဖို့လိုအပ်တဲ့ပစ္စည်းကရိယာတွေလည်းရှိပါတယ်။သူ့ခန္ဓာကိုယ်ကိုထိခိုက်မှုမရှိစေဘဲမြန်မြန်အားပြည့်လာစေဖို့စမ်းသပ်နေပါတယ်။လိုအပ်တာတွေအကုန်လုံးလုပ်ဖို့အချိန်၃လလောက်တော့ကြာပါလိမ့်မယ်။ရာသီဥတုပြောင်းလဲမှုကြောင့်အေးခဲနေတဲ့အာတိတ်ဒေသကရေခဲပြင်တွေအေးပြော်လာပြီးပိုလာဝက်ဝံတွေရဲ့အစကြက်နံမြေတွေပျက်စီးလာတဲ့အပြင်အစာတွေလည်းရှားလာပါတယ်။ဒါကြောင့်သူတို့ဟာအစာလက်လည်းရှာဖွင့်ရင်းနဲ့နှီးစက်ရမျိုးတွေကိုရောက်လာတဲ့အခြေအနေထိဖြစ်လာခဲ့တာပါအခုနှစ်စောပိုင်းမှာဒါဇင်နဲ့ချီတဲ့ပိုလာဝက်ဝံတွေဟာအစာရှာဖို့လူနေအိမ်တွေအဆောက်အုံတွေထဲကိုဝင်လာတာကြောင့်ဝေးလံခေါင်ဖျားတဲ့ရုရှားမြောက်ပိုင်းကဒေသတွေမှာအရေးပေါ်ကြေညာချက်ထုတ်ပြန်ခဲ့ရပါသေးတယ်ပိုလာဝက်ဝံတွေဟာကုန်းပေါ်မှာမွေးပင်မဲ့ရေခဲပြင်တွေမှာအများဆုံးနေထိုင်ကြတာပါဒီနေ့ခေတ်မှာကဘာကြီးပူနွေးလာပြီးပိုလာဝက်ဝံတွေမှီတင်းနေထိုင်နေရတဲ့ရေခဲပြင်တွေတဖြည်းဖြည်းအေးပျော်လာနေတာကြောင့်သူတို့ဟာမျိုးတုံးပြွက်ွယ်လူနီးပါးအခြေအနေရင်ဆိုင်နေရတဲ့တရိတ်ဆန်မျိုးစိတ်ထဲမှာပါနေပါတယ်။ပိုလာဝက်ဝံတွေလက်ရှိရင်ဆိုင်နေရတဲ့အခြေအနေဟာဆိုရင်ဒီကမ္ဘာလုံးမှာရာသီဥတုပြောင်းလဲမှုအခြေအနေအရေးပေါ်အဆင့်ဖြစ်နေပြီဆိုတာသတိပေးခေါင်းလောင်းထိုးလိုက်တာပါပဲ။ဒီဘက်ရဲ့လှုပ်လှုပ်ရှားရှားကဘာတော်လာအစီအစဉ်ကိုဒီမှာပဲရနာလိုက်ပါတယ်။နောက်တစ်ပတ်တွင်မှလည်းကဘာတဝမ်းကထူးခြားပြီးစိတ်ဝင်စားဖို့ကောင်းတဲ့သတင်းကြောင်းရာတွေကိုရွေးချယ်စုစည်းတင်ဆက်ပေးသွားအောင်ပါ။ကျမစုမှုဖြူပါရှင်။